မင်္ဂလာပါဒီဗီဒီယိုမှာ function နဲ့ဆိုင်တဲ့ပုံစံတစ်ခုကိုတော့ပြသွားမှာဖြစ်ပါတယ်ပေးချက်ကတော့ f of x minus 3 over x plus 1 plus f of x plus 3 over 1 minus x equals x ကိုပေးထားပါတယ် f of x ရဲ့တန်ဖိုးကိုပြန်ရှာရမှာပဲဖြစ်ပါတယ်ပထမဆုံး x minus 3 over x plus 1 စတော့ပါမယ် x minus 3 over x plus 1ကို y လို့ထားလိုက်ပါမယ်ဒီ equation နှစ်ဖက်စလုံးကို x plus 1နဲ့ပြောင်းလိုက်တဲ့အခါမှာဆိုရင် equation ရဲ့ဘက်ဘက်ခြမ်းမှာ x minus 3ကျန်ပါမယ်။ညာဘက်ခြမ်းမှာတော့ y times x plus 1ဆိုပြီးတော့ရပါမယ်။ y ကို x plus 1နဲ့ပြောင်းလိုက်တဲ့အခါမှာဆိုရင်တော့ x1 plus y ရပါတယ်။ x ကို equation တစ်ဖက်မှာစုလိုက်တဲ့အခါမှာဆိုရင် x minus xy equals y plus 3ရပါတယ်။ဒီဘက်ခြမ်းမှာ x ကိုပုံထုတ်လိုက်တဲ့အခါ x times 1 minus y equals y plus 3ရပါတယ်။ equation နှစ်ဖက်စလုံးကို1 minus y နဲ့ဆောင်းလိုက်မယ်ဆိုရင် x equals 1 plus 3 over 1 minus 1ရပါတယ် x plus 3 over 1 minus x ကို y နဲ့ဘယ်လိုရေးလို့ရတယ်ဆိုတာကိုတွက်ကြည့်ရပါမယ်ဒါကြောင့်မလို့ x equals y plus 3 over 1 minus y ဆိုတဲ့တန်ဖိုးကို x ရဲ့နေရာတွေမှာအစားသွင်းပါမယ် x နေရာမှာ y plus 3 over 1 minus y plus 3 divided by 1 minus x ရဲ့နေရာမှာ y plus 3 over 1 minus y ရှိပါမယ်ပိုင်းဝေကိုပိုင်းကြီးကို1 minus y နဲ့ညှောက်လိုက်တဲ့အခါမှာဆိုရင်တော့ပိုင်းဝေရဲ့ first term မှာ1 minus y ကြည့်တယ် y plus 3ကျန်တယ်3ကို1 minus y နဲ့ညှောက်တဲ့အခါမှာဆိုရင် plus 3 minus 3y ကျန်ပါတယ်ပိုင်းကြီးမှာလည်း1နဲ့1 minus y မြောက်ပါတယ်ပိုင်းကြီးရဲ့ second term မှာ1 minus y ကြည့်ပါတယ်ဒါကြောင့်မလို့ minus လက်သေးခွင်းနဲ့မှာ y plus 3ကျန်ပါမယ်ပိုင်းဝေမှာ minus 2y plus 6ပိုင်းကြီးမှာ minus 2y minus 2ရပါတယ်ပိုင်းဝေရောပိုင်းကြီးရောကို minus half နဲ့မြောက်ပါမယ် x plus 3 over 1 minus x ဆိုတာက y minus 3 over y plus 1နဲ့တူပါတယ်အခုဒီအဆင့်မှာပေးထားတဲ့ function ကိုယူပြီးတော့တွက်ပါမယ် x minus 3 over x plus 1က y ဖြစ်ပါတယ် x plus 3 over 1 minus x နေရာမှာ y minus 3 over y plus 1လို့ရေးလို့ရပါတယ် x နေရာမှာတော့ y plus 3 over 1 minus y လို့ရေးလို့ရပါတယ် function ဒီမှာ variable တွေကို x နဲ့ y နဲ့ပြောင်းရေးလို့ရပါတယ်ဒါကြောင့်မလို့ y နေရာမှာ x ကိုပြောင်းရေးမယ်ဆိုရင်တော့ f of x plus f of x minus 3 over x plus 1 equals x plus 3 over 1 minus x ဆိုပြီးတော့ရပါတယ်ဒီတိုင်းပါပဲပေးထားတဲ့ equation ရဲ့ x နေရာမှာ y လို့အစားသွင်းပြီးတော့ရေးလိုက်ပါမယ် y minus 3 over y plus 1ဆိုတာက x plus 3 over 1 minus x နဲ့တူပါတယ် y plus 3 over 1 minus y ဆိုတာက x နဲ့တူပါတယ် f of x ကိုရေးလို့ရပါတယ်နောက်ဆုံး y ဆိုတာက x minus 3 over x plus 1နဲ့တူပါတယ်အခုနောက်ဆုံးရလာတဲ့ function နှစ်ခုကိုပေါင်းလိုက်ပါမယ် f of x နှစ်ခါပေါင်းရင် 2f of x ကျန်တဲ့ function နှစ်ခုကလည်းဆက်ပြီးတော့ပေါင်းပါမယ် equation ရဲ့ညာဘက်အခြမ်းမှာ x plus 3 over 1 minus x plus x minus 3 over x plus 1ရှိပါမယ် equation ရဲ့ဘက်ဘက်အခြမ်းမှာရှိတဲ့ f of x plus 3 over 1 minus x plus f of x minus 3 over x plus 1ဆိုတာကပေးချက်အရာ x နဲ့တူပါတယ်ဒီနေရာမှာ x ကိုရေးလို့ရပါတယ် equation ရဲ့နှစ်ဖက်စလုံးကို x နှုတ်လိုက်ပါမယ် 2f of x equals equation ရဲ့ညာဘက်အခြမ်းမှာပိုင်းညီညှိတဲ့အခါမှာဆိုရင်ပိုင်းခြေမှာ1 minus x times x plus 1ရပါတယ်ပိုင်းဝေမှာရှိတဲ့ x plus 3ကို x plus 1နဲ့မြောက်ဆရာလိုပါတယ် x minus 3ကို 1 minus x နဲ့မြောက်ဆရာလိုပါတယ် minus x ကိုတော့1 minus x or x plus 1ကိုနှစ်ခုစလုံးနဲ့မြောက်ဆရာလိုပါတယ် x plus 3 x plus 1မြောက်တဲ့အခါ x square plus 4x plus 3ရပါတယ် x minus 1နဲ့1 minus x နဲ့မြောက်တဲ့အခါမှာဆိုရင် x minus x square minus 3 plus 3x ရပါတယ် minus x times 1 minus x နဲ့ x plus 1နဲ့မြောက်ရင်1 minus x square ရပါတယ်1 minus x squareကို minus x နဲ့မြောက်တဲ့အခါ minus x plus x cube ရပါတယ်ပိုင်းကြီးမှာလည်း1 minus x နဲ့ x plus 1နဲ့မြောက်ရင်1 minus x square ရပါမယ် equation ရဲ့နှစ်ဖက်စလုံးကို2နဲ့စားလိုက်ပါတယ်အခုဆိုရင် f of x ရပါပြီ f of x ကပိုင်းဝေမှာ x cube x square နဲ့ minus x square ကြည့်ပါမယ် plus x နဲ့ minus x နဲ့ကြည့်ပါမယ်ကျန်တာက 4x နဲ့ 3x နဲ့ပေါင်းလိုက်ရင် 7x နောက်ဆုံး constant တန်ဖိုးဖြစ်တဲ့ plus 3 နဲ့ minus 3ကကြည့်ပါမယ်ပိုင်းကြီးမှာဆိုရင်တော့2 minus 2x square ရပါတယ် x does not equal plus or minus 1ဖြစ်ပါတယ်နောက်ဆုံးအဖြေက f of x equals x cube plus 7x over 2 minus 2x square ရပါတယ်အခုလိုအဆုံးထိနှထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်